ွေးကြည့်လာခိုင်းနေဟာဒီနေ့ကနေတို့ဟိုအစိုးရတွေအကောင်လုံးလဲပါတယ်ဘလုံးကန်နဲ့လွယ်လဲကန်ကြမယ်ဆွဲလွယ်လဲဆိုကြမယ်ပေါ့နော်အားလုံးပူးပေါင်းပါဝင်ပြီးတော့အလူလေးတစ်ခုရဲ့နောက်တစ်ခုက public awareness လေးရအောင်လို့နေတို့ဒီနေ့ပွဲလေးလာရောက်ဖြစ်ပါတယ်အမစံရူဟိုမစံရူကတချင်းဆုံးပါဘောနော်ဘောလုံးမကန်တော့ဘူးတချင်းဆုံးပါတချင်းဆုံးပြကုသိုလ်ယူမှာပေါ့ဟုတ်ကဲ့ဟုတ်ကုသိုလ်ယူမှာပေါ့နော်ဘယ်လိုမျိုးခံစားရလဲပေါ့ဒီ data အတွက်ပေါ့နော်လူပြည်တိုင်းတဲ့အခုလိုမျိုး awareness ရအောင်လုပ်ရတာလည်းဟိုဖြစ်ပါတယ်ဒီလိုလည်းအပေါင်းယူတဲ့ငွေရတဲ့အတွက်ပေါ့နော်ဝန်သားတွေဒါပေမဲ့ဒါပေမဲ့ပေါ့နော်ဟိုပို့ပြီးတော့လုံးစီစင်တာကတော့ဘယ်ခေါမလဲမဖြစ်ခင်ကြိုတင်ကာပွဲတဲ့ဆက်တဖြစ်ပေါ့နော်ဒီနီးစနစ်ကလေးတွေပို့ပြီးတော့ရှိလာစေချင်ပါတယ်ဒါဒိုင်းမီလုံးနေတာပေါ့နော်တဘာဝဘေးရနေတွေကိုဖြစ်လာတော့တားလို့မရဘူးဒါပေမဲ့လည်းဖြစ်လာတဲ့အခါမှာ risk အနည်းဆုံးဘယ်လိုမျိုးယူရမလဲဆက်တဖြစ်ပေါ့နော်အဲ့ဒါလေးတွေတော့တနိုင်ငံလုံးအနေထားရဖြစ်စေချင်ပါတယ်အတူပဲပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟိုဖြစ်လာရင်ဖြစ်မဖြစ်ခဲ့သိရင်ကောက်ရပူကောင်းတာပေါ့နော်ဖြစ်လာတဲ့အချိန်မှာလည်းဟိုအခုလိုမျိုးလုတ်ပေးရဒီလိုပွဲရလုတ်ပေးတာရလည်းအရန်ကောင်းတယ်အလှူငွေလည်းတစ်ခါရရပါတစ်ခါရောက်တော့ရှိတယ်ဒါပေမဲ့ပေါ့နော်မဖြစ်လာတော့မဖြစ်ဟိုဖြစ်လာတဲ့အခါမှာအနည်းဆုံး risk ဘယ်လိုမျိုးကောက်ရပေးမလဲဆိုတာလေးတော့အဲ့လိုမျိုးတနိုင်ငံလုံးနေထားနေတော့ပြုလို့ရှိချင်ပါတယ်ဒီပြပါတယောက်ဆိုပြောလည်းတယောက်ပဲနေကြတာလေးပဲပေါ့နော်ကောင်းပြတာလားပေါ့တကယ်ကြီးနေအဲ့ဒီကဘာလုပ်ကြလဲအိန္ဒိယလားကားရှောက်ပါလားကားမောင်းလားခဏပါပဲ3-4နာရီလောက်ပေါ့ဘွားပြေးမှာသွားပြည့်နေနေအဲစကားလေးပြောမှုလေးပါလေးစားလေးပါ sorry ဆိုတော့သူ့ကိုသွားလဲဒီလောက်ပါပဲတခါတည်းရှိချိပေးနေမှာလေတနေ့နေမှာတသက်နေမှာတခါလောက်တာပါကျန်တာကျန်တဲ့ချိန်ကအလုပ်ကိစ္စညာတယ်တနေ့ကချိန်အရောမဖြစ်ပါဘူးတိတ်မတွေ့ဖြစ်ပါဟုတ်ကဲ့အဲ့လိုတွေ့ကြတဲ့ကဘီကလေးစစ်စစ်ညာနိုင်ပြီးတာလားရှိတာပေါ့ဟဲ့တော့တွေးမှတိုင်မနာမဟုတ်ဘူးကျွန်တော်တိုးတည်းရအဲ့လိုမျိုးအလုပ်ကိစ္စပြောရတာများတယ်များတယ်တခုခုဆိုတော့ဟို short conversation တွေပေါ့ message ကနေပို့ရပါလေရှယ်ဟိုဒီတကအီတိုင်မင်းနဲ့မုံစာနေရတော့တော်စကားမပြောကြဘူးဟုတ်ပဲစားဟုတ်ဘလောက်ကြာပြီပေါ့နော်တယောက်တစ်ယောက်ကြာတော့တငယ်ချင်းရှစ်ပေါ့2014မင်းကျွန်တော် OC သွားတဲ့အချိန်ကနေစပြီးတော့ဟိုဖြစ်လာ September ဟုတ်ဟုတ်ငါပြောရပေါ့ဟိုအတိတ်ကလို့ရှင်တကယ်ချင်းနေတဲ့အချိန်ကတော့ကြာတယ်မနေ့ကဘာလို့လဲအကောင်လုံးနဲ့ချိန်ကုန်သူကလေပြင်းတဲ့နေထင်တာနင်းနေပဲရှိရလို့ထင်တာတကယ်တော့ तू ကဂယုမဆိုင်အခက်အဆိုင်မခံရတော့တငယ်ချင်းဟုတ်ပါဘူးတငယ်ချင်းအမေဂယုဆိုင်ကတော့တငယ်ချင်း तू ကတခြားတငယ်ချင်းတွေအများကြီးရှိရဲ့ဟို business တွေကတငယ်ချင်းတွေနဲ့ပဲ तू ပေါင်းတာများရဲ့ကိုနဲ့ခိုင်ကြရဲ့ तू မွေးနေ့တို့ဘာတော့မသိဘူး तू အဲ့လိုမျိုးဘာလို့မသိရမှာလဲကျင်းနေပြတော့ August 31အေးသိလို့လားပြောမသိဘူးဘာတိုင်းလဲသူကြောက်မသိဘူးပြောနေမသိရောသူကသူကမသိဘူးရှင်းလာလားတော့အဲ့မှာမသိဘူးဒါပေမဲ့လေဒါပေမဲ့ရှင်းလာတော့ပြီးခဲ့လားပြောတာတော့မပြောနဲ့သူချင်းဆိုတော့အေးဆိုပေးမယ်ဆိုအဲ့လိုလိုဟိုပါပဲဟိုတကယ်ဆိုသူကလည်းတကယ်ချင်းနေအများကြီးရှည်နင်းနီးမာကတော့တိတ်အများကြီးမရှိဘူးတရားတော့ပါပဲမဟုတ် तू ကကြရတော့ဘာဖြစ်လို့ तू အပြင်းမမထွက်တာအဲ့တော့အပြင်းမထွက်တော့ဘာလို့မှလဲဟုတ်တယ်မလားမထွက်တော့ဒီနေ့ကျတော့ဖုန်းပြောရဖုန်းပြောရနေတယ်အဲ့လိုတနားနေ့နိုင်လောက်ကြာရမယ် तू ကကြတော့တိတ်အပြင်းမထွက်တော့နောက်ပိုင်းကျတော့ဒီနေ့ကမအားရှိကြထွက်မယ်ထွက်မယ်တိတ်မပူပါပေါ့ဟိုပါပေါ့ဟိုသူတယောက်ဒုက္ခဖြစ်ရင်တော့တယောက်ရှိကြရတယ်ဒါပေမဲ့အငဲနှန်းရှိနေတဲ့တကယ်ချင်းတော့မဟုတ်ဘူးဟုတ်မင်းကလုံးလို့ရတွေးပြတယ်ရောမဟုတ်ဒါမဲ့လည်းစိတ်ညစ်တာပဲဖြစ်ဟိုပြောချင်တာဖြစ်ကြရင်တော့ဖုန်းဆက်တယ် message ပို့နေ message ကြောင်းနေရပို့ဟိုရှိစရာလည်းပို့ထွက်တယ်တောင်းနီးဝင်နေမှာဗာပေးလို့ရှိဘာမပေးဘူးဘာမပေးဘူးဘယ်မှာလဲမပေးကြရတယ်မပေးချင်ဘူးဒီနေ့လက်ကအမစံကုန်နေဘာလုံးမှလဲသူဝင်နေလို့လည်းနေရဘရောမသွားဘာမပေးဘူးမင်းကနေရမွေးနေ့ရအဲ့လိုသူများအကျိုးရမှာဆိုလို့မင်းကခင်းကြီးတကယ်ချင်းငွေချင်းအရင်နေဆိုရင်ဘာမှလည်းမပေးရဘူးဘာမှလည်းမကြွေးရဘူးအဲ့ဒါငွေချင်းတကယ်အစ်စ်တွေပဲဟုတ်တယ်ငွေချင်းတကယ်ငွေချင်းကနားလေပေးရမယ်ကိုပတ်စံမရှိအောင်နားလေပေးရမယ်ဒီနေ့မွေးနေ့လည်းညခီးထွက်မှာမလာနဲ့မလာပါဘူးဘယ်မှလည်းမလာပါဘူးမင်းကတော့ခင်းမွေးနေ့ရောခင်းပဲပြန်ထွက်တယ်မပေးတော့တော့တော့သူကတော့ကြွေးချင်ဘူး surprise လည်းလာမလို့နဲ့မကြိုက်ဘူးကြိုက်ဟုတ်တယ်ခင်းတော့ check up ပဲ check ပြီးဆိုတော့ခင်းတော့ check up အဲ့လိုပါတန်းတော့မျောလင်းချက်မထားတာပေါ့။အဲ့တော့မျောလင်းချက်မထားတာမျိုးပေါ့နော်။ဟိုဟိုသူကလည်းကိုယ့်ဆီကဘာမှလိုချင်တာမျိုးမရှိဘူး။ကိုယ်လည်းသူ့ဆီကဘာမှလိုချင်တာမျိုးမရှိဘူး။တို့ပဲပေါင်းကြရတယ်၊တင်းကြရတယ်။အဲ့တော့စိတ်ကောက်တာလည်းမရှိဘူး၊စိတ်ဆော့လည်းမရှိဘူး၊ရန်ဖြစ်တာလည်းမရှိဘူး။ဘာမှမရှိဘူး။ဟင်ပေါ့ပါတယ်တော့ပဲ။တွေ့ရင်တော့စကားပြောလိုက်တယ်တော့လောက်ပါပဲ။ပြောချင်ပါလားမေ။ဩ။ကျန်ကျန်ရုပ်ရှင်ရိုက်တော့မှဖြစ်တဲ့အတွက်တကယ်တည်းကိုဘာပဲဖြစ်နေတာလဲ။ကိုယ်နေတို့လည်းရုပ်ရှင်ရအောင်။အော်ပါပေါ့။မိရင်းလာအပေးပါမယ်လို့။ဆာကိုနေတို့လာပြီမှာမဟုတ်ပါဘူးသူ့ပါမဟုတ်तू อ่ะဒါကြီးကို तू อ่ะအခုမှသာပြည်သက်နေတည်ရအောင်မစံရွာဟိုးရင်လည်း तू ပလန်လာရတယ်တည်ပြီးသားဆိုတော့ဟုတ်ဟိုပါပေါ့အောက်မြန်မာမှာ तू อ่ะဆက်ရပလန်ပြီးတော့လုပ်တယ်လို့ဆိုတော့